မနေ့ကပေါ့နော်ဒီအရှင်ဖျားတို့ဒီမန်လေးတန်ခါတမကတပိတ်စစ်ကြောင်းထွက်တဲ့အချိန်စိန်မန်းမှာအဲကားနဲ့တိုက်ပြီးတော့မှဒီတန်ခါ၅ပါးဖမ်းခံရတဲ့လူ၃ယောက်လည်းပါတယ်ပေါ့နော်အဲ့ဖြစ်စဉ်နဲ့ပတ်သက်လို့ဘယ်လိုဆက်ပြီးတော့မှဖြစ်တာလဲဖျားအရင်ဆုံးရှင်းပြပေးပါဦးသူကတော့ဖက်လေးထွက်လာတယ်ဒီနေ့နဲ့မှာပဲအနေနဲ့ဆက်တော့ထွက်ကုန်မပူဒီနေ့ချိန်နဲ့ချိန်လာတော့မပြည့်နိုင်ဘူးအကြောရက်ထဲကအရှိန်အကောင်မဟုတ်ပဲမောင်ရကတော့ကျောင်းကောင်းဖက်လာနေတည်ပြီးတော့မောင်ကိုတိုက်လိုက်တယ်။ဒီနေ့ဒီရက်ကြီးဒီရက်ကြီးဟောပါသေးတယ်။ကာနဆက်ကိုတိုက်ကြတယ်ဆရာရဲ့ပေါင်းပါပြီ။ဒီလိုလိုရတဲ့ဒီနေ့ကောင်းမတော်အရင်လိုနဲ့ကအဲ့တနက်ကြီးလေးထားတာ။ဘယ်နဲ့ဒီခိုင်းတာ။တင်မတင်မသူတို့အင်အားဘယ်လောက်လောက်ရှိလဲဖေ။အင်အားကမျက်ကြီးဆိုတော့မစဲတော့ညောင်လို့ရှိတယ်ဆိုတော့ဝေယုံသုံးကားဖြစ်သွားပြီးတော့ဝေယုံသုံးကားဖြစ်သွားပြီးတော့ဖုံဖုံတို့ကတော့လွတ်တယ်အဲကျန်တဲ့ဆရာတော်တွေကအဖမ်းခံလိုက်ရတဲ့အခြေအနေပေါ့ဒီလိုမျိုးကဒီလိုလွတ်နေချင်တာကလည်းသူတို့ကကားကဒီလိုဒီလိုဒီတိုင်းတိုက်တဲ့ချိန်မှာဒီလိုမျိုးကားရနောက်ဖက်ကိုကြာလို့ပြေးတူရလိုက်တာဒီကားရှိနေကြာလိုက်တယ်ဒီလိုလည်းမပြောတော့သူတို့ကအဲ့ဒီစပြီးတော့မှဒီကားနဲ့တိုက်ပြီးတော့တနက်တွေပါရင်လည်းပြစ်ဖောက်ပြစ်ဖမ်းလာမျိုးပါမျိုးရောရှိလားဖေ။တနက်တွေလည်းကြည့်တယ်တနက်တွေလည်းကြည့်တယ်တနက်လည်းကြည့်တယ်ကားကအချိန်ဝင်နေတယ်ကြည့်တာပဲအဲ့ဒီကံတဲ့ဘူရဝါရှိတဲ့နေရလို့ဆိုရတယ်ချက်ချင်းဆိုချက်ပဲဘယ်နဲ့ဘယ်နဲ့ကြည့်လဲအပြစ်မှာလည်းဉာဏ်ပြီးတယ်အဲ့ဒါနဲ့သံဃာရီနဲ့မဟုတ်ဘူးလေကမီးလေးတွေကမှငားမှရှိနေဒီလိုဖြစ်သွားတာလို့ထွက်ပြီးတယ်ကမီးကြီးအဖို့ဒီဖြစ်လာနေတာဆရာရဲ့ငားကဒီငားလုံးနေလို့ကမီးကြီးရဲ့ဒီနေလို့ကနေနေပြီးပဲရှိမှာကမီးကြီးသာပြီးပြီးတယ်လေတော့ဒီကမီးကြီးကိုအကုန်ရဲတယ်လည်းဒီလိုအောက်ကချားထားလိုက်တယ်ခုလိုမျိုးဒီဖန်သီးခံရပြီးတဲ့နောက်မှာထချင်းပဲလူကိုလဲလိုက်တာလားဖေ။ဒီရိုက်နဲ့နှိမ့်ဆက်တဲ့အခြေအနေမျိုးရောရှိလားဖေ။မဟုတ်ဘူးကွာတော့ညီထားတော့ဖိတ်ပြီးတော့မချာမတွေ့နိုင်ချက်ချင်းတော့အိုင်နာလေးကိုလည်းနေတာလေ။အိုင်ခါနဲ့တိုက်ခံနေတရားလေး။ဖန်ခံရတဲ့အချိန်မှာတပည့်တော်တို့သိတာချက်ချင်းပဲလူကိုလဲတယ်ပါးရီပါးရီရိုက်တာမျိုးရှိတယ်လို့သိရတယ်။ဒါနဲ့ပတ်သက်လို့ရောဗာများသိထားလဲဖေ။အဲ့ဒါနဲ့ပတ်သက်လို့လည်းမိတ်ပေးပါဦး။ချက်ချင်းဒီလိုလဲတာလေးဟုတ်ပြီအိုင်နာလေး။ကံတမ်းမှာအိမ်ကားတိုက်နေတာချက်ချင်းလိုလို့လေ။အဲဒီတော့ဘယ်လိုလဲ။ဘာလို့လဲ။ဘယ်လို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 လဲ။ဘယ်
ya ကျောင်းမဲ့ဝင်ရောက်ရှာဖွေရတော့သူတို့ကိုယ်ကနေဖမ်းမိတော့ဆရာတော်နှပါကိုတပောင်းကိုတနေရာဒီကိုသူတို့ပြည့်တဲ့နေရာတွေလိုက်ပြောခိုင်းတာပေါ့ပြည့်တဲ့နေရာတွေဒီသမီးစစ်တောင်းတန်းတွေနေတဲ့နေရာတွေလိုက်ပြခိုင်းတာညတော်မိုက်ကိုဝင်တယ်ဆမကြီးကတော့ဆမကြီးကတော့ဝင်လို့အပြင်ကနေပဲဖမ်းပြီးတော့တယ်သူကြားတယ်ဒါဆိုရင်သူတို့ကဒီဖန်သီးခံရတဲ့တန်ဃာတော်တွေကိုတဲကျက်လုပ်ပြီးတော့မှဒါဟိုစီးနှင်းရှာဖွေမှုတွေထပ်လုပ်ချင်တဲ့သဘောမျိုးပေါ့ဗျာ။အဲအဲ့လိုပေါ့အဲ့လိုအပြင်ကိုဘာဖြစ်မလဲဆိုသူတို့ကဟောဒီနေ့ကြောင်းနေရာဒီမှာဒီမှာဒီလိုဒီလိုတော့ခံရတယ်အဲ့ဆန်းခံတဲ့ကုလိုကပဲ
တခြားကိုလိုရင်းတဲ့နေရာတွေလိုက်ကြတယ်သူရဲ့ချင်းချင်းဝင်လည်းအင်ဂျင်နီယာတွေတို့ခေါ်တာလည်းပါတာပေါ့တစ်ခါတည်းတစ်ခါတည်းအမြမကျန်တဲ့ဘန်ဟာတွေကိုလိုက်ကြတယ်ဆိုပြီးတော့အမြမကျန်တဲ့ဘန်ဟာတွေကထိုင်ထားတဲ့ဘန်ဟာတွေကိုအောင်ဒီဘိတ်တို့ခင်ရဲဘိတ်တို့ဝင်အောင်လုပ်တာလည်းပါမှာပေါ့ဒါဆိုရင်အခုဒီဖန်သီးခံရတဲ့တန်ဃာတော်တွေကဒီအမတ်ခွန်ရဲတခန်းမှာပဲရှိနေတာဆိုတော့သူတို့တွေကဥရေချောင်းရပေါ့နော်ရှင်းနေတွေဘာတွေရောရပြီလားဘာတွေအကူအညီလိုအပ်တာမျိုးရှိလဲဖျရှင်းနေချောင်းရတော့အကုန်လုံးတို့တော့အဆင်ပြေတယ်အကုန်လုံးမဲဘာမှချိန်နေပြီးတော့လုံးဝလုံးထိုက်တာလို့ဖို့ပဲပြင်းလုံးရှိနေတယ်အဲအကုန်လုံးတက်နိုင်တယ်တက်နိုင်တယ်ဒီဒီလိုဆိုင်တယ်ဝိုင်းဝန်းတာဆိုတော့ပုံပြီးဖြစ်နေတယ်မှာတယ်မှာဒါဆိုရင်ဥရေချောင်းရအကူအညီလိုအပ်နေတဲ့သဘောလို့ပြောလို့ရတာပေါ့နော်အခုလိုမျိုးဒီဖြိုခွင်းမှုတွေဖြစ်လာတာဆိုတော့ထပ်ပြီးတော့မှသပိတ်စစ်ကြောင်းတွေထွက်အောင်မလားဘလို့ဟိုဟာပေါ့နော်ဒီလှုပ်ရှားမှုတွေကိုရပ်နာထားမှလားဗျရတဲ့နေရာကမျိုးတော်နေတယ်ပါပဲရတဲ့ပုံစံမျိုးတော်နေတယ်တမကျေးဇူးတင်ပါတယ်ဖေအခုလိုမိတ်ချပေးတာ